ထိုရုံးနဲ့နံတဘာဝတရားနှစ်ခုကပုရိသန္တတတိနဲ့ယုတ္တရာကနန္တရာကပုရိသန္တတတိနဲ့အထောက်အကူပြုထားတယ်ဆိုတဲ့သဘောတရားကိုမြတ်စွာဘုရားကထင်ရှားသိတာဟောကြားထားပါရှင့်။ထို့တူပဲအာယုန်ဖြစ်တဲ့ရူပါယုန်တတ္တရာကဏ္ဍကပါယစီကမြင်ရတဲ့အစဉ်နာကကြားရတဲ့အတ္တနှာခေါင်းနဲ့နှာရှူရတဲ့အနက်
ແລະຍາກະເນຍະທິຍາແລະອຍະຄະນະກົງກະທິດ້ວຍຍາທິດ້ວຍຢູ່ສຸດແລະພິອາຍຸນີ້ຫາແລະລູດີຍະເນສິນບໍວ່າປະຕາລະຍົງຫາບໍ່ແລະປ້ອງສັດປີ້ລະພິພໍນີ້ຈະລະດູໄລດູໄລຕະດີຖ້າມີແມ່ສຸຍອັນດ້ວຍແລະກົງແລະຕ່ວຍຊິໄດ້ຍາແລະເອີ້ອີ່ອາຍຸນີ້ກະແລະເບຜູ້ດີສາດັດຕັດຕິແລະຍິນດີໄສ จันทีสิทธิ์นันทีสิทธิ์นยติสิทธิ์ทิฏฐิสิทธิ์สรณะนี้โหนันเตยะนี่โหอัธรรมปุจุณีเลยผู้ริษาตะปิสิทธิ์ติโลพอนะถ้าพอเสียปัจจันนี้โหรู้สรอกุเปล่าแก่เนี่ยนิยติสิทธิ์จันทีสิทธิ์นันทีสิทธิ์นยติสิทธิ์ทิฏฐิสิทธิ์สรณะนี้มันก็ Mental process will call it Sita Viti Sipusin. Mienti Sipusin Pipika Nama Bhava Nendo Solution. Tampate Sana Lekhande Sipusin Fala. Ayo Lekhande Sipusin. Todu ve mienti se ye shema ayo ne pate bido nalong de se nye bide domo ayo mego ule bide pinsaga na wesan awesan se isura chupo na ve eri se te go yo hari ayo ne gane me thangu chuli ne isura puri data puri zanda tati ne Jesus piu ni le sara lo nya son nya tin sha am sa pi lo ho. Di pin sa ra ra wi san so le a wi san sait kle ha. A yo nga di wu tu yu de ko la pi lo ma tin ha pu so yin pin sa ra ra wi san sait ha lo ma phet nai. Ho ri a yo nga ba de ga ta khu ku အကြည့်ရုပ်တွေပေါ်မှာလာပြီးတော့ထင်ဟပ်ပြီလို့ဆိုလို့ရှိရင်အဲ့ဒီထင်ဟပ်လာတဲ့အာယုံကိုတတိပြုမိတယ်ပိစ္ဆာတော်ဝေဇန်စိတ်ဆိုပေါ်ရတယ်အဲ့ဒီအာယုံကပိစ္ဆာတော်ဝေဇန်စိတ်ကိုကျိုးတင်ဖြစ်နေပြီးတော့ဂျေဇုပြုတာဖြစ်တော့ကြောင့်ပုရိသတ်အာယုံတွေကပုရိသတ်ပစ္စည်းပိစ္ဆာတော်ဝေဇန်စိတ်ကပုရိသတ်ပစ္စည်းပါ เจ้าเนี่ยจุสัญญ์จิตบาเพิ่นโลปิสิปิสุบันผิดนี่ก็ပြောแก่ตะโลตูရှိလို့ตูရှိอ่ะตูผิดလို့ตูရှိอ่ะดาผิดလို့โหว่าผิดอ่ะสรุปว่าอายุนี้ရှိလို့ปิสัตตะတော်ဝိဇ္ဇန်စိတ်ผิดอ่ะอายุนี้မရှိဘူးဆိုရင်မဖြစ်ဘူးဒီတော့ဒါအကြောင်းတစ်ခုပေါ့ ဒါရှိလို့ဒါရှိနေရတယ်ဒါဖြစ်လို့ဘုရားဖြစ်ရတယ်ဆိုရင်အကြောင်းဆက်သွင်းနေဖို့ပုရိသန္တတ္တိနဲ့ခြေစုပ်ပြုတယ်အေးပုရိသန္တပစ္စည်းဆိုတာလည်းပဲအဋ္ဌိနတ္ဌိရှိခိုက်ခြေစုပ်ပြုတာကိုအဋ္ဌိမရှိတော့တဲ့နောက်မှာခြေစုပ်ပြုတာကိုနတ္ဌိလို့ရှိနေတော့ခြေစုပ်ပြုတဲ့ပစ္စည်းအမျိုးအစားလားမရှိတဲ့နောက်မှာခြေစုပ်ပြုတဲ့ပစ္စည်းအမျိုးအစားလားလို့ဆိုရှိနေတော့ခြေစုပ်ပြုတယ
Tanya walau, aci desi nyusar emak tua apa? Yang nenek cuci itu aja, bangsa lumia ada dua orang nak ku, bangsa lumia usul si nenek bangsa ya. Aduh ni dolar si jaga jiwa, nono nenek jaga jalu ya, si nenek jaga jomi aku, dua orang jemitu, tu dua. ยุคนั้นเนี่ยป้องสติอดูเรื่องว่าที่สิ่งตรงนี้เป็นบาวาจินชานาในที่ตัวจังยอรุลมียาหูเนี่ยเด้อเอ้อแล้วก็วิปยุทธ์ได้เป็นเสียงลูกคอร์เนาะวิปยุทธ์ได้สิ่งที่อยู่ป้องมียาเนี่ยยันตะคุตัวอดูรู้สิ่งนี้ป้องมียาหูบาวาจินไม่ดูป้องลูกยาได้จังตั้งวิปยุทธ์ได้เป็นเสียงป้องลูกยาวิปยุทธ์ได้แต่ก็ป้องมียาหูสุดที่เป็นเนี่ยเด้อ
အဲ့ဒါကိုမြတ်စွာဘုရားကအကြည့်ဟောတာ။ဘုန်းကြီးတို့ဒီစိတ်နှစ်ခုပစ္စဒါရဝေဇန်စိတ်ရဲ့မြင့်သိစိတ်တို့ရဲ့နောက်မှာဖြစ်တဲ့တံပရိသနာကိုခေါ်တယ်။တံပရိဆိုင်စိတ်လက္ခဏာစိတ်အာယုံကိုလက္ခဏာစိတ်အာယုံကိုလမ်းဖြင့်ပွေတဲ့စိတ်နဲ့အာယုံကိုလက္ခဏာစိတ်ဒီစိတ်နှစ်ခုကြားမှာမြင့်သိစိတ်ကြားသိစိတ်နတ်သိစိတ်လည်းသိစိတ်ချီးသိစိတ်ဆိုတာဖြစ်တယ်။ အဲ့ဒီစိတ်နှစ်ခုအကြောင်းကိုမြတ်စွာဘုရားကဆက်ပြီးတော့ဟောတယ်။ရူပါယတနံတတရယတနံကန္တာယတနံသတ္တယတနံဖောတ္တပါယတနံမနောဓာတုယံတံသမြုတ်တကံနိစ္စဓမ္မနံပုရိစ္ဆာတပစ္စယေနပစ္စယောအလုံးကိုခြုံပြီးတော့ပြောလိုက်တာ။ရူပါယတနဆိုတဲ့အစဉ်အာယုံပဲဖြစ်ဖြစ် တဏ္ဍာယတနာဆိုတဲ့အတံပဲဖြစ်ဖြစ်ခန္ဓာယတနာဆိုတဲ့အနံပဲဖြစ်ဖြစ်ရတ္တာယတနာဆိုတဲ့အရတာပဲဖြစ်ဖြစ်ဖုဒ္ဓဘာယတနာလို့ခေါ်တဲ့ပထဝီအာဘောတေဇောပထဝီတေဇောဝါယောဆိုတဲ့အထိတွေ့အာယုံပဲဖြစ်ဖြစ်တဲ့အဲ့ဒီအာယုံတွေတစ်ခုခုသည်မနောဓာတ်လို့ခေါ်တဲ့စိတ်ထိုစိတ်မှာရှင်တဲ့စေတသိက်တွေကို จุติญပြီးတော့ဖြင်းနေတဲ့အကြောင်းတရားအနေနဲ့ခြေစပြုပါတယ်จุติญဖြစ်ပြီးတော့ရှိနေတဲ့အကြောင်းတရားအနေနဲ့ခြေစပြုတယ်ဒူးဒူးမွေးဖွားတာတော့မဟုတ်ဘူးအကြောင်းတရားကအကျိုးတရားမပေါ်ခင်จุติญဖြင်းနေတာပုရိသတာဘောအာရိယအဲ့ဒီနေရာမှာမြတ်စွာဘုရားကဒီစိတ်နှစ်ခုနာမည်ဘယ်လိုပေးလိုက်တယ်ဆိုမနောဓာတ် มโนธาตุဆိုတဲ့နာမည်ပေးထားတယ်။มโนธาตุရဲ့ဆိုတာစိတ်ရဲ့သဘာဝတရားစိတ်သဘောတရားมโนธาตุมโนวิญญาณธาตุစိတ်တွေကိုနာမည်ခွဲထားပြီးတော့ပေးတဲ့အခါဒါလေးကိုသတိထားပေါ့။မြင်သိစိတ်ကိုစက္ခုဝิญญาณธาตุလို့ခေါ်တယ်။ ဓာတုဆိုတာတတ္တဝါလည်းမဟုတ်ဘူးဇီဝလည်းမဟုတ်ဘူးအတ္တလည်းမဟုတ်ဘူးမြန်မာတွေထင်းနေတဲ့လိပ်ပြာလည်းမဟုတ်ဘူးတလို့ပြောတာဘဝတစ်ခုကနေတစ်ခုကူးသွားတဲ့လိပ်ပြာဆိုတာလည်းမဟုတ်ဘူးတဘာဝတရားသက်သက်များများဖြစ်တယ်ဆိုတာကိုဓာတုဆိုတဲ့စကားလုံးနဲ့ရှင်းပြအဲ့တော့ဒီဓာတုဆိုတဲ့စကားလုံးကဘာကိုညင်းပယ်တာလို့ဆိုပုဂ္ဂလ သူတို့အိန္ဒိယဖီလိုဆိုဖီမှာသုံးတဲ့ပုဂ္ဂလဆိုတဲ့အယူဝါဒတစ်ခုအမြင်ပဲတတ္တလို့ဆိုတာကိုမြင်ပဲဇီဝဆိုတာမြင်ပဲအဲ့တော့ပုဂ္ဂလတို့တတ္တတို့ဇီဝတို့ဆိုတာမျိုးမဟုတ်ဘူးတဲ့အတ္တတို့မဟုတ်ဘူးသူ့ဘာသူသူ့သဘောသူ့ဆောင်နေတဲ့ဓာတ်သဘောတသက်များဖြစ်နေတယ်ဓာတုကို element တို့ပြန်လေးရှိတယ်သူတဘာဝတသက်ဖြစ်နိုးမနာပေါ့အင်းမြင်သိစိတ်ကိုစက္ခုဝိညာဏဓာတုဈာတိစိတ်ကြတော့သောတဝိညာဏဓာတုနံသိစိတ်ကြတော့ခန္ဓာဝိညာဏဓာတုလယသိစိတ်ကြတော့ဇီဝဝိညာဏဓာတုထိတိစိတ်ကြတော့ကာယဝိညာဏဓာတုကြည့် ရှိကပါလေးပါတော့ဆိုစက္ခုသောတကာလစီဝကာယဆိုပြီးဖြစ်ရဌာနအခြေခံဝတ္ထုလို့ပြည်ပြီးထည့်ပြောတာနောက်ကပါပြောထားတယ်ဆိုဝိညာဏဆိုစကားလုံးလေးကိုသုံးတာဝိညာဏအာယုကိုအဝေးရောက်တဲ့တိတတ်အာယုကိုတတိပြုမိတဲ့စိတ်ဆိုဝိညာဏဆိုတဲ့စကားလုံးနဲ့သုံးခဲ့ ဒီစိတ်တွေကိုဝိညာဏဆိုတဲ့စကားလုံးလေးကိုသုံးပြီးတော့အခုပင်စဒ္ဓရာဝိဇ္ဇန်စိတ်နဲ့တပ္ပတိဆိုင်စိတ်ကြတော့မနောဓာတုဆိုတဲ့စကားလုံးကိုသုံးတယ်။ဒါအပြီးတော့ဆိုင်ရန်တန်းတစ်ခု။အေးမနောဓာတုလို့ဆိုတဲ့နားလည်ရမှာလား။ခုနကပြောတဲ့ဝိညာဏဓာတုဆိုတဲ့စိတ်ဆံမျိုးရဲ့ရှိမှဖြစ်တဲ့ပင်စဒ္ဓရာဝိဇ္ဇန်စိတ်။ အဲ့ဒီပစ္စဒ္ဓရာဝိဇ္ဇန်စိတ်ဆိုတာကံရဲ့အကျိုးလည်းမဟုတ်ဘူး။ကံတရားလည်းမဟုတ်ဘူး၊ကံရဲ့အကျိုးလည်းမဟုတ်ဘူး။ကရိယာတော့ခေါ်။က
ကရိယာကိုဓမ္မသင်္ကေတိပါဠိတော်မှာဘယ်လိုရပ်ဆောင်များကဟောတော့ကရိယာနေဝကုသလနာကုသလနာသကမ္မဝိပါကအဲ့ဒါနဲ့ရှင်းပြီးတော့ဓမ္မသင်္ကေတိပါဠိတော်ကရိယာဆိုတာနေဝကုသလကုသိုလ်လည်းမဟုတ်ဘူးနာကုသလအကုသိုလ်လည်းမဟုတ်ဘူးနာသကမ္မဝိပါကကံရဲ့အကျိုးတရားလည်းမဟုတ်ဘူးလို့ဒီလိုဟောတာ အဲ့တော့ကံ့ညောင်ဖြစ်တဲ့ဟာမဟုတ်ဘူးလို့ဟောတာကရိယာစာကုသိုလ်လည်းမဟုတ်အကုသိုလ်လည်းမဟုတ်ကံ့ညောင်ဖြစ်တဲ့အရာလည်းမဟုတ်ဘူးအကြောင်းတရားပြစ္ဆုတ်ပန်ဆက်ဆက်အကြောင်းတရားကြောင့်ဖြစ်ပေါ်ပြီးတော့ပြုလုပ်ရတတ်တယ်လို့ဒီလိုထိပ်ပြန်ပြောတာနော်ဒီကရိယာစိတ်လေးကအာယုန်နဲ့ဝတ္ထုစုံစည်းမှုလို့စုံစည်းပြီးလို့ပေါ်လာတဲ့အရာတွေတခုဖြစ်တယ်သူကကုသိုလ်လို့လည်းမ
can I am yard at Yanam Hope? Can I am Yahoo? Can yet a jewel ladders of Kaya Jewelam Hope? Bishopans, a chowdiary, a jewel set in the polar day, Era Lego, Menota, do so, Menosa, the Sagaloni, though you be a mess of what are เอเบอายุแม่ผิดผิดรูปายุแม่ผิดผิดตัตตายุแม่ผิดผิดกานายุรัตตาวุฑฑบายุแม่ผิดผิดเอริอายุ5บากะวุฑฑิยุ5မျိုးมาสกุตโตตะกานะชีวากายะโลสุเรอจียุ5မျိုးมาดาวิโรเทหัปปิสุโลชิงหอริมโนฑาตุสุโลชิงเลริปอละนะเด้ အာယုံငါးပါးဒီမနောဓာတုဆိုတဲ့စိတ်ကိုတဲ့ကျွတင်ဖြစ်နေတဲ့အကြောင်းတရားဖြစ်လို့ဥပ္ပရိဇာတတိနဲ့ခြေစွပြုပါလေကျွတင်ဖြစ်တယ်ဆိုဘယ်တော့မှဖြစ်တာတော့အတ္တိတဘဝင်နဲ့ဥပ္ပပြန်ပြီးတော့ဖြစ်တယ်အတ္တိတဘဝင်လေးဖြစ်တဲ့အချိန်လေးမှဖြစ်တာအတ္တိတဘဝင်ပြီးတော့ဘာလာတာတော့ဘဝင်ကဆန္ဒနာလှုပ်ရှားတဲ့ဘဝင် လျှောက်ရှားတဲ့ဘဝင်လျှောက်ရှားတဲ့ဘဝင်ပြီးရင်ဘာဘဝင်လာလာတော့ဘဝင်ကုပစ္စည်းကပြတ်စဲသွားတဲ့ဘဝင်လာတယ်ဘဝင်စိတ်၃ချိန်ဖြစ်လာတယ်အဲ့ဒီဘဝင်စိတ်၃ချိန်ရဲ့နောက်မှာဟောဒီပစ္စဒါတော်အစမ်းစိတ်ကလာတာခုနပြောတဲ့ရူပယုံတဏ္ဍာရူပယုံဖုဒ္ဓဘာယုံဆိုတဲ့ဒီအာယုံလေးဟာစိတ္တကနာ၃ချက်စောပြီးတော့ပေါ်လာတာမဟုတ်ပုရိသတာကျွတင်ပြီးတော့ဖြစ်နေတာသို့သောရှိသေးတယ
ဖြစ်လာပြီးတဲ့နောက်တည်တည်တုံးမရှိသေးတဲ့ပြတ်ဆဲပြီးတော့မသွားသေးဘူးလေ။ဒါမှမဟုတ်ရှိနေတုံးကျေစုပြုတာ။အဲ့ဒါကိုရင်ညွှန်းပြီးတော့မြတ်စွာဘုရားကရူပယေတနံတဒယေတနံဂန္ဓာယေတနံရတယေတနံဖုဒ္ဓဘာယေတနံမနောဓာတုယာတံတဏ္ဍကနံစတမနံဂုရိဇာတပစ္စေနပစ္စယောဟောဒီစိတ်နှစ်ခုပေါင်းဟောလိုက်တာချိ။ ဒါဘာနားလဲရမလဲဆိုရင်သင်္ခါရတော့ဆရာအကြောင်းတရားတွေကအနိဋ္ဌာရလို့ပြောတာသင်္ခါရရဲ့အဖြစ်လူတိုင်းလူတိုင်းနားလဲကြတယ်ဒါပေမဲ့သင်္ခါရအနိစ္စသင်္ခါရတရားဆိုတာမမြဲဘူးလူတွေကတော်တော်များများသင်္ခါရဆိုရင်နာရေးကြော်ညာမှတ်နာရေးကြော်ညာမဟုတ်ဘူးကိုယ်တဏ္ဍာမှာဖြစ်နေတာလေအကုန်လုံးသင်္ခါရတွေကြီးပဲเนาะအကြောင်းတရားပေါင်းပြီးတော့ တန်ဆိုတာအကြောင်းတရားတွေကစုပေါင်းပြီးတော့ခါရဆိုတဲ့ပုဂ္ဂကရလွတ်ထားတာလို့ပြောတယ်။အေးထာဝရဘုရားကဖန်ဆီးထားတာမဟုတ်ဘူး။ဘယ်သူကလွတ်ထားတာလို့အကြောင်းတရားတွေကပေါင်းပြီးတော့ပြုလုပ်ထားတာ။တခုတည်းလည်းမဟုတ်ဘူး။ကြည့်လေ။ကဲစမီချေခလေးရနေပြီးမိတော့ခလေးဖြစ်လာတယ်။ အဲ့ဒီမီးတောက်ကလေးကိုဘသူတွေကစုပေါင်းပြီးလှုပ်ထားတာတော့အဲ့ထဲမှာဂက်စ်ပါရတယ်နောက်ပြီးတော့ဘိန်းလုံးကလေးနဲ့အောက်ကမာမာအတုံးတစ်ခုပါရမယ်တန်တုံးလေးပါရမယ်ပြီးတော့ဖိချစ်တဲ့ချစ်ဟိုတဲ့ဖိချစ်တဲ့အားဆိုင်ကလေးပါရမယ်ဟောဒီသုံးခုပေါင်းလိုက်တဲ့အခါကျတော့မီးကလေးတောက်လာတာဟုတ်လားအဲ့ဒီမီးကလေးက
ဒီအကြောင်းတုံးခုကနေပြီးတော့မွေးဖွားလိုက်တာဒါဟုတ်သင်္ခါရလို့ပြောတယ်မွေးဖွားပြီးတဲ့အခါမှာလည်းသူရဲ့ပါဝင်ခြင်းကလေလို့ဘာလို့ရှိရလဲလေလို့မှရင်ငြိမ်းတော့ပါမယ်သူအင်းသင်္ခါရတရားတွေဆိုတာအကြောင်းတရားတွေကစုပေါင်းပြီးဖန်တီးထားတာလေဒါတော့သင်္ခါရအခုလည်းပဲကြည့်ပြစ္ဆာတရားဝိဇ္ဇံစိတ်တို့သဗ္ဗေဆိုင်စိတ်တို့သူကဒီပေါ်လာကြတာမဟုတ်ဘူး ဟောဒီအာယုံ၅ပါးတဲ့ကတစ်ခုခုဝိတ္တယုတ်တွေပေါ်မှာသို့မဟုတ်အခြေယုတ်တွေပေါ်မှာလာပြီးတော့ထင်ရှားလိုက်တာ ਨੇ သူတို့ဟာပေါ်လာကြတယ်။ဒါဖြင့်ထူးခြားတာကဘာတော့ဆိုလို့ရှိရင်ပေါ်လာတဲ့နေရာကြတော့မြင်သိစိတ်ပေါ်လာတာကဘယ်နေရာကပေါ်တော့မျက်စိအခြေယုတ်ကပေါ်တာ။ဇာတိစိတ်ကဘယ်ကပေါ်တော့နာအခြေယုတ်ကပေါ်။ နယသိစိတ်ကဖြီးသိစိတ်ကြတော့ကိုယ်အခြေရုပ်ကပေါ်တာအခုပြောခဲ့တဲ့မနောတ္တလို့ခေါ်တဲ့ပိစ္ဆာဒါနဝိသံအာယုန်၅ပါးကိုဆင်ခြင်တဲ့စိတ်တပ္ပတိသနာဆိုတဲ့အာယုန်ကိုလက်ခံတဲ့စိတ်အဲ့ဒီစိတ်နှစ်ခုကတော့ ညလုံးကပေါ်တာလည်းမဟုတ်ဘူးနားကပေါ်တာလည်းမဟုတ်ဘူးနှာခေါင်းကပေါ်တာလည်းမဟုတ်ဘူးလျှာကပေါ်တာလည်းမဟုတ်ဘူးခန္ဓာကိုယ်ကပေါ်တာလည်းမဟုတ်ဘူးသူပေါ်တဲ့နေရာတတ်တတ်ရှိတယ်သူပေါ်တဲ့နေရာတတ်တတ်ရှိတယ်အဲ့ဒီပေါ်တဲ့နေရာကိုမြတ်စွာဘုရားကဘာလို့တိုက်ရိုက်ထုတ်ဖို့ပြီးတော့ဟောကြားပြီးတော့မထားနောက်ပိုင်းအပြီးတော့မှကျမ်းနေကြတော့ အဲ့ဒီပေါ်တဲ့နေရာကိုခရိယဝတ္ထုဆိုပြီးတော့ဟောလာတယ်နောက်ပိုင်းကျအပြီးဒီမှာသမိုင်းမှာနောက်ပိုင်းမှာခရိယဝတ္ထုဆိုတာပြီးတဲ့ကြည့်မြတ်စွာဘုရားကအဲ့ဒီအခုပြောခဲ့တဲ့မနောဓာတ်တို့မနောဝိညာဏဓာတ်တို့ဉာဏ်နဲ့စိတ်တွေအများကြီးပေါ့ဉာဏ်တွေကိုပေါင်းလိုက်တော့မှာနော်အခုသီးသန့်ထုတ်ပြီးတော့ပြောနေတာကုရိဇာနာပစ္စည်းမှာတတိထားလိုက်ဖို့က စကုဝိညာဉ်စိတ်သောတာဝိညာဉ်စိတ်ခန္ဓာဝိညာဉ်စိတ်ဇီဝဝိညာဉ်စိတ်ကာဝိညာဉ်စိတ်လို့ဆိုတဲ့တွင်ပင်စာဝိညာဉ်တစ်ဆယ်လို့သင်္ညုတ်တေကိုခွဲတဲ့အခါမှာပြောတယ်နော်ဝိညာဉ်စိတ်ဆယ်ခုမနောဓာတ်လို့ခေါ်တဲ့တမ္ပတိဆိုင်နဲ့တန္တိရဏတမ္ပတိဆိုင်စိတ်ကနှစ်ခုတန္တိရဏပိစ္ဆာဒရဝိဇ္ဇစိတ်နဲ့ပိစ္ဆာဒရဝိဇ္ဇစိတ်နဲ့တမ္ပတိဆိုင်စိတ်ပေါင
ဘုရားကဝိညာဏတစ်ခုတည်းတုံးခဲ့တယ်စကုဝိညာဏသောတာဝိညာဏကာနဝိညာဏဇီဝဝိညာဏကာယဝိညာဏဆိုဝိညာဏတစ်လုံးနဲ့တုံးတယ်။ဉာဏ်စရတော်ဝေဇန်နဲ့သမတိဆိုင်ကြတော့မနောဆိုတဲ့စကားလုံးတစ်ခုတည်းကိုတုံးတယ်။ဉာဏ်နဲ့စိတ်တွေကြတော့စွမ်းအားထက်လို့မနောဝိညာဏဆိုပြီးတော့မနောယောဝိညာဏယောနှစ်ခုစလုံးထည့်တုံးထားတယ်။ပေါင်းလိုက်တဲ့အခါကျတော့ สกุตตระกาลสีวากายวิญญาณะก็5ခုมโนวิญญาณมโนฑะมโนฑะตุแท้ไล่ได้คา6ခုมโนวิญญาณะได้ตุแท้ไล่ได้คาเป็นกุเพศ5ခုเอ้อน่ะสิทธิ์เนี่ยสายเนี่ยวิญญาณะฑะ5ခုโหลขอได้ทัศน์ 18 ပါးကြတော့အဲ့ဒီတိုင်းဟောအဲ့ဒီအစဉ်လေးနဲ့မြတ်စွာဘုရားကဟောကဲကောင်းပြီမနောဓာတ်ဆိုတဲ့ပြဇတ်တော်ဝေဇန်နဲ့သမဏေဆန်းစိတ်တို့ဟာမျက်စိနားနာလျာကိုယ်ဆိုတဲ့အကြည်ယုတ်တွေကပေါ်ရာမဟုတ်ဘူးဆိုတော့ဘယ်ကပေါ်တော့ဟရိယဝတ္ထုယုတ်ကပေါ်တယ်တဲ့အဲ့ဒီဟရိယဝတ္ထုယုတ်ကိုမြတ်စွာဘုရားကကိဉ္ဇာမှာဟရိယဝတ္ထုဆိုတဲ့စကားလုံးကိုမတုံးမနဲ့ဘယ်လိုဟောလို့ ยันรูปังอจินมีอาဖြစ်တဲ့ยุคကလေးကိုနေသားရာအမိပြုပြီးတော့မှမနောဓာတုဇာမနောဓာတုခေါ်ရတဲ့စိတ်တည်၎င်းမနောဝိညာဏဓာတုဇာမနောဝိညာဏဓာတုခေါ်ရတဲ့စိတ်တည်၎င်းဝတ္တန်တိဖြစ်ပေါ်၍လာကြရတေကုန်၏တဲ့ဟောစက္ခုတုံးကဘယ်သူကိုမြည်ဖြစ်တာစက္ခုဝိညာဉ်မြင်သိစိတ်လေးကဘယ်သူကိုမြည်ဖြစ်တာတော့မျက်လုံးအကြည်ကိုမြည်ဖြစ်တယ် တရားကိုစက္ခုဝိညာဏမျက်လုံးဆိုတဲ့စကားလုံးလေးကိုရှေ့အထက်ပြောထားတာเนาะ
ตอนนั้นวิญญาณสังขารนาโหมีผิดเดกานะวิญญาณสังขารนาคังโหมีผิดเดสีโหมวิญญาณสังขารนาโหมีผิดเดหอริมโนตะหลุมโนวิญญาณะธัตตุสุจะเนาะตรุมีผิดเดยุคคฤศีเดเอริยุคโกเมสวะพะยาละอายุหลุนะมะมะเปยุยังรูปังอัจฉิยุคโนไปเปล่าเลยเอออัจฉิยุคโนเปล่าไล่กระเดะสกุตอดะกานะสีวากายะหลุโซเดตะตาริโหงาหุหลอมะหุเดฉายุคโซเดติมะติดาหุละติดาเลยเนาะ ဓာတုပံအခြင်းမြတ်ဖြစ်တဲ့ယုတ်ကလေးကိုနေတရာမိပြု၍မနောဓာတုစမနောဓာတုခေါ်ရတဲ့စိတ်ဒီ၎င်းမနောဝိညာဏဓာတုစမနောဝိညာဏဓာတုခေါ်ရတဲ့စိတ်ဒီ၎င်းဝတ္တန်တိဖြစ်ပေါ်၍လာကြရ၄ကောင်းဤဓာတုပံချုပ်မြတ်ဖြစ်သည်မနောဓာတုရမနောတာ၎င်းတန်တမြုတ်တက္ကနာထိုမနောတန်နှင့်ရှင်ပြီးဖြစ်တဲ့ဓမ္မနံစရတိတရားတို့အား၎င်း ပုရိဇာတပစ္စေနာပုရိဇာတပစ္စယတတိဖြင့်ပစ္စယောဥပ္ပကာရကောခြေစူးပြုတတ်ပါ၏စသဖြင့်မူလေးကိုထင်ရှားအောင်ညွှန်ပြပါဟောပေးတာကြည့်အဲ့ဒီယံရူပံတို့ရင်ညွှန်းလိုက်တဲ့စိတ်ကလေးကိုနောက်ပိုင်းအဘိဓမ္မာမှာဟရိယဝတ္ထုလို့သတ်မှတ်လိုက်တယ်ဒါဖြင့်ဟရိယဝတ္ထုဆိုတာအဘိဓမ္မာသင်တဲ့ပုဂ္ဂိုလ်တွေသိတယ် ခရယဝတ္ထုဆိုတဲ့ဟာဒိဋ္ဌိနှမျိုးရှိတယ်။ခရယဝတ္ထုရဲ့ location ကိုဘယ်နေရာမှာရှိတယ်ဆိုတာနဲ့ပတ်သက်ပြီးဖွင့်ဆိုချက်တွေမျိုးမျိုးရှိတယ်။အေးခရယဆိုတဲ့စကားလုံးကနှလုံးကိုလည်းဟောတယ်စိတ်ကိုလည်းဟောတယ်။နှလုံးဆိုတာလူတွေရဲ့တဏ္ဍာမှာရှိတဲ့နှလုံးသား heart organ ကိုပြောတာနော်။အင်္ဂလိပ်စကား heart ဆိုတာလည်းပဲဒီတခါတည်းရန် organ ဖြစ်တဲ့နှလုံးသားကိုရည်ညွှန်းတယ်တခါတည်းရန် heart ဆိုတဲ့စကားလုံးကိုစိတ်ကိုရည်ညွှန်းတယ်။ပါဠိဟရယဆိုတဲ့စကားလုံးကလည်းထုတ်တူပဲ။တခါတည်းရန်ဒီနှလုံးသားကိုရည်ညွှန်းပြီးတခါတည်းရန်ကျတော့စိတ်ကိုရည်ညွှန်းတယ်။ဟရယဝတ္ထုဆိုတာနှလုံးသားလို့ခေါ်တဲ့စိတ်ရဲ့ဖြစ်ရာဝတ္ထုဆိုတာဖြစ်ရာတည်ရာအိမ်ဆောင်တဲ့နေရာလို့ဟုတ်လား ကရဝတ္ထုចောင်းဆောက်တဲ့နေရာဝိဟာရဝတ္ထုဝတ္ထုဆိုတဲ့စကားလုံးဒီတရားမြတ်ဆိုတဲ့အဓိပ္ပာယ်ပြောဟရယဝတ္ထုဆိုတဲ့နေရာနှလုံးသားဆိုတဲ့စိတ်ရဲ့ဖြစ်ရာဒါဖြင့်ဒီဟရယဝတ္ထုဆိုတဲ့ယုတ်ကလေးကဘယ်မှာရှိတာတော့မေးလို့ရှိတယ်အပြီးတော့မှာတီကာကျမ်းနေတရားဆိုလို့ရှိတယ်အထက်ကတာတီကာကျမ်းနေတရားဆိုလို့ရှိတယ်နှလုံးသားထဲမှာ ဖြတ်တန်းစီးဆင်းနေတဲ့သွေးလေးတွေရှိတယ်။သွေးဆိုတာခန္ဓာကိုယ်တစ်ခုလုံးကိုပြန့်နှံ့ပြီးဒီကိုယ်လုံးဖြတ်နေတယ်ဆိုတာခုခေတ်မှာနားလဲကြတယ်။ဒီကိုယ်လုံးသွေးတွေကဘယ်သူကနေပြီးတော့ဒီလိုသွေးတွေဟာခန္ဓာကိုယ်အနှံ့သွားနေအောင်လေပတ်နေအောင်ဘယ်သူကနေပြီးပံပိုးလောက်ကင်နေအောင်ဆိုရင်နှလုံးသားလို့ခေါ်တယ် heart organ လို့ပြီးပတ်လို့ပေါ့။နှလုံးကညစ်ပေးနေတာ အေးနှလုံးကညစ်အားတွေပုံများလာပြီဆိုလို့ရှိရင်ဒါသွေးတို့ရောဂါလို့ခေါ်တယ်နှလုံးကပုံမှန်လေးပဲညစ်နေရတဲ့သွေးကသူ့ဟာသူနှလုံးညစ်ယုံလေးနဲ့တာမန်ညစ်ယုံလေးနဲ့ခန္ဓာကိုယ်တစ်ခုလုံးရှိတဲ့သွေးကြောတွေကနေပြီးဒီလိုလုံးအသားသွေးအကုန်လုံးပြတ်နှံ့ပြီးတော့သွားတယ်ပုံမှန်စီးဆင်းနေတယ်ဆိုရင်ဒါနှလုံးရောအဲသွေးတို့ရောဂါမရှိဘူးလို့ပြောတယ်သွေးတို့ရောဂါရှိလာတဲ့ သွေးလွတ်တဲ့ကြောလေးတွေကျင်းလာတဲ့အခါတော့မမတောက်လာတဲ့အခါကြလို့ရှိရင်ဒီသွေးသွားလို့ရတာတာမန်စီးဆင်းဖို့မဖြစ်နိုင်တဲ့အခါကျနှလုံးကဖိအားတွေပုံများလာတယ်ညစ်တယ်ဒါကြောင့်မို့ blood pressure လို့ခေါ်တာပရက်ရှာတွေများလာဖိအားတွေပုံများလာအဲ့ဒါကိုတိုင်းတာတာပဲသွေးတို့ရှိရင်မရှိဘူးလေတချို့ကသွေးတိုးတယ်ဆိုတော့သွေးအားတွေတိုးလာတယ်အောင်းပိတ်အဲ့လိုလုပ်ရမှာရှိ သွေးအားတွေကောင်းလာတာကိုသွေးတို့လို့ထင်မဟုတ်ခန္ဓာကိုယ်ထဲမှာအစားအစာတွေကဖြစ်ပေါ်လာတဲ့သွေးတွေကဒီကုလုံးလဲပတ်ပြီးတော့နေအဲ့လိုလဲပတ်နေတဲ့အခါနှလုံးသားကပုံမှန်လေးညစ်နေရုံနဲ့သူကသူသွားလာနေလို့ရှိရင်ဒါရောဂါမရှိဘူး
ပို့ပြီးတော့ဖိပြီးလောက်နေရပြီဆိုလို့ရှိရင်သူကပင်မန်းလာကျုံယုံပြီးတော့လောက်လာအဲ့လိုကျုံယုံပြီးတော့လောက်လာအားတော့တိုင်းတာလို့ရှိရင်ဟာဘက်ပရက်ရှာဖြစ်တာပေါ့အေးအဲ့ဒီစာပေချမ်းဟာရဝတ္ထုယုတ်ဟာရယဝတ္ထုယုတ်ဆိုတာဘယ်မှာရှိတာလဲဆိုတော့အဲ့ဒီညှစ်အားပြုတ်နေတဲ့ ပန်းလုံးညအားလုံးနေတဲ့နှလုံးသားရဲ့တဲမှာရောက်ရှိနေတဲ့သွေးအဲ့ဒီသွေးလေးကိုလက်ဖွားကိုဆန့်လိုက်ဆန့်ပြီးတော့နည်းနည်းလေးတွန့်ပြီးတော့ခုံလိုက်ကိုယ်လက်ဖွားလေးကိုဖြန့်ပြီးတော့တွန့်ပြီးတော့ခုံလိုက်တဲ့အခါမှာအရေလေးတွေကိုထည့်ချလိုက်လို့ရှိရင်အရေဘလောက်ဆန့်တယ်လဲအဲ့ဒါကိုတလက်ဆောင်တလက်ဖက်လို့ခေါ်ရှေးပေါ်ရနာပေါ့ရှေးစကားလေး အဲ့ဒီလက်ကလေးကိုတွန့်ခုံထားတဲ့လက်ဖွားလေးထဲမှာဆန့်နိုင်တည်နိုင်တဲ့အရေလေးတွေကိုဒါတလက်ဆောင်လို့ခေါ်တယ်။အဲ့ဒီနှလုံးသားထဲမှာရောက်နေတဲ့သွေးလေးတွေဟာအဲ့ဒါလောက်ပမာဏရှိတယ်။အဲ့ဒီပမာဏရှိတဲ့သွေးထဲမှာပြန့်နှံ့ပြီးတော့တီးနေတယ်လို့ဒီလိုပြောတာဟာရယဝတ္ထုပဲ။အဲ့တော့သွေးကိုခေါ်တာမဟုတ်ဘူးဆိုတာလည်းမှတ်တယ်။နှလုံးသားကြီးကိုဟရယဝတ္ထုကိုခေါ်တာလည်းမဟုတ်
ရှိနေတဲ့ရုပ်သဘောလေးတစ်ခုပဲလို့ဒီလိုမှတ်ဒါကအဓိပ္ပာယ်တစ်ခုနောက်အဓိပ္ပာယ်တစ်ခုကြတော့ခရိယဆိုတာစိတ်နှလုံးသားကိုမြင်ညွှန်ဘူးခရိယဆိုတာစိတ်ဘယ်စိတ်တွေလို့ဆိုရင်မနောဓာတ်နဲ့မနောဝိညာဏဓာတ်ဒါတွေကိုမြင်ညွှန်တယ်ဝိတုဆိုတာတရားမနောဓာတ်မနောဝိညာဏဓာတ်လို့ဆိုတဲ့စိတ်တွေရဲ့တရားကိုခရိယဝိတုဒါကမြတ်စွာဘုရားဟောတာနဲ့ပို့ပြီးတော့နှိစက်တယ်လို့ပြောတာပို့ပြီးတော့နှိစက်မြတ်စွာဘုရားကကြည့်လိယံရူပံလို့ပဲဟောတယ်အချင်းယုတ်ဧကောင်းကြီးအဲ့ဒီယုတ်ကလေးကအခုခေတ်အဘိဓမ္မာမှာကြည်ကြည်ပြတ်ပြတ်နားလည်နေတယ်ပြောရင်ဟရိယဝတ္ထုယုတ်ပေါ့စေရမီယာလို့အတိပ္ပယ်ကောက်ချင်ကောက်သုံးပုံနှလုံးသားထဲကသွေးထဲမှာတည်နေတဲ့ရုပ်လို့ပြောချင်ပြောအဲ့ဒီဟရိယဝတ္ထုယုတ်ကလေးကိုမိပြုပြီးတော့ဖြစ်တဲ့စိတ်တွေဟာမနောဓာတ်စိတ်နဲ့မနောဝိညာဏဓာတ်စိတ်တွေခဏကသက္ကုဝိညာဏဓာတ်ကသက္ကုဝတ္ထုကိုမိတယ်သောဒဝိညာဏဓာတ်ကသောဒဝတ္ထုကိုခန္ဓာဝိညာဏဓာတ်ကခန္ဓာဝတ္ထုကိုဇီဝဝိညာဏဓာတ်ကဇီဝဝတ္ထုကိုကာယဝိညာဏဓာတ်ကကာယဝတ္ထုကိုသူ့အတူမိကြတယ်ကျန်တဲ့စိတ်တွေကြာဟာတရားဝတ္ထုကိုမိဒါကြောင့်ဝတ္ထုယုတ်6ပါးလို့ပြောအဲ့ဒီဝတ္ထုယုတ်6ပါးဟာမနောဝိညာဏဓာတ်ကိုမနောဓာတ်ကိုချေစုပြုတဲ့အခါမှာဘယ်ခါပဲဖြစ်ဖြစ်ပုရိသတ္တရှင်ဥစွာကြိုတင်ဖြစ်နေပြီးရှိနေတဲ့အချိန်မှာချေစုပြုလို့ပုရိသတ္တတတိနဲ့ချေစုပြုတယ်တစ်ဖက်ကလည်းပြန်ကြည့်မယ်ဆိုလို့ရှိရင်အလုံးတည်ထားမိလိုက်မယ်။ဘုန်းကြီးတို့လွန်ခဲ့တဲ့၅လကခေါ်ထားခဲ့ပြီးနေတယပစ္စယော။မိယာဖြစ်သည့်အတွက်ကြောင့်အခုပြောခဲ့တဲ့ဝိထုယုတ်ကနေတယပစ္စည်းပဲ။မိယာအနေနဲ့ဖြစ်ခဲ့လို့နေတယပစ္စည်းကျွတင်ပြီးတော့ဖြစ်လို့ပုရိသတာ။နာမည်အမျိုးမျိုးပေးထားတာသူ့ရဲ့လှုပ်ဆောင်ချက်ကိုကြည့်ပြီးနာမည်ပေးတာမှတ်တာ။အင်းကောင်းပြီ။မနောဓာတ်ကိုခြေစုပြုတယ်တဲ့ပုရိသတ္တတတိနဲ့ဟောဒီယုတ်လေးကခြေစုပြုတယ်ဒါပြင်မနောဝိညာဏဓာတ်ကိုရောခြေစုဘယ်လိုပြုတယ်လဲဆိုတာမြတ်စွာဘုရားဆက်ဟောတယ်တံရူပံမနောဝိညာဏဓာတုယတံတမြုတ်တကံေသဓမ္မနံကိဉ္စီကာလေပုရိသတ္တပစ္စေနတစ္စယောကိဉ္စီကလေနပုရိသတ္တပစ္စေနပစ္စယောဟောထူးထူးခြားခြားလေးပြန်ကိဉ္စီကလေဆိုစကားလုံးလေးထည့်ဟောတာမနောဝိညာဏဓာတ်လို့ခေါ်တဲ့စိတ်တွေကိုဟောဒီမိယာဖြစ်တဲ့ဝိထုယုံလေးကပုရိသတ္တတတိနဲ့ခြေစုပြုတဲ့အခါမှာအမြဲတမ်းခြေစုမပြုပါဘူးတဲ့တချို့အခါမှာခြေစုပြုတယ်တချို့အခါမှာမပြုဘူးကိဉ္စီကကိဉ္စီကလေးအချို့သောအခါကာလမှာဝ
ปุริสาดาปิเสนะปุริสาดาปิเสยตัตติภิญปิเสยอุปการะโกเจสุปิฏฐะปาเวกิสิกาเลอโชโดอคากาลมากาปุริสาดาปิเสนะปุริสาดาปิเสยตัตติภิญนะปิเสยอุปการะโกเจสุมะปิฏฐะปาสรอะคะกะตัยเจสุปิฏฐะโลมะหุโลสรพ่อยิโลดาลลลิสันตะจิ สารเดียวเราอิ่มเดียวได้ดูด้วยเลยสินะจิรู้เยบวะอสจำจำเลยปริตรีณีเนี่ยขามาดูตาเดียวนี่เนี่ยเปรียบเหมือนกันปริตรีณีนี้สนุกสิกรรมสักละกูซีชีวิตเองเป็นสิริปานะรู้เท่า กายปตาระกายตะตะกะกะละโดยสุบริเนสัยนาทุกข์ปาเอากันวัตถุตะตะกะกะละโดยสุบริอริยวัตถุสุบริปาภาวะตะตะกะกะละโดยสุบริจามะอฉีกาอิทธิภาวะภูมิภาวะอฉีกาဖြစ်တဲ့ยุคกะเสกุกามสักกะละ 3ခုတသက္ကကလဘာဝတသက္ကကလလို့ကလ3စီပရိသေရိစိတ်နဲ့ပြိုင်နေဖြစ်တယ်အဲ့ဒီဖြစ်နေတဲ့အချိန်မှာဟရယဝတ္ထုလေးရှိတယ်နော်ဟရယဝတ္ထုလေးနဲ့ပရိသေရိစိတ်ဒုလူဖြစ်တယ်အဲ့ဒီအချိန်မှာဟရယဝတ္ထုလေးဒီပရိသေရိစိတ်ကိုဘွန်အာလီယာဆိုတဲ့ပုရိသနာတတိနဲ့ကျေစုပြုလို့မရဘူးဘာလို့လဲဆိုတော့ပြိုင်နေမွေးချတာဘွန်အာလီယာမဟုတ်ဘွန်တူခဲ့တာအဲ့ချာ ဒါဆာတာဖြစ်တော်ပြီပုရိသတာဖြစ်တော်အဲ့တော့ဆိုလိုတာကကိဉ္စိကာလေနတ်ပုရိသတာဖြစ်စေနပစ္စယောလို့မြတ်စွာဘုရားဟောတာအဲ့ဒီပဋိသေရိအခါလေးမှာတော့ပုရိသတာတတိနဲ့ကျေစုပြုလို့မရဘူးလေ။ဘာဖြစ်လို့တော့ဆိုရင်ဘဝကုမဆာဘယ်လုံးမှာဟရယဝတ္ထုကကြိုးဖြစ်လို့မရဘူး။ကြိုးဖြစ်လို့မရဘူး။ဘဝကုမဆာဆာအဲ့တော့ကြိုးဖြစ်နိုင်တဲ့အရှိဘူး တူတူဖြစ်ကြတာတူတူဖြစ်ပြီးကျေးဇူးပြုလို့ဒါဟာသာသာတတိနဲ့ပဲကျေးဇူးပြုပုရိသနာတတိနဲ့ကျေးဇူးမပြုဒါပြင်ဘယ်အချိန်မှာပုရိသနာတတိနဲ့ကျေးဇူးပြုလို့ဆိုရင်ပဝတ္တိအခါဆိုလူဘဝမှာဘုန်းကြီးတို့ဘဝကိုအခါနှစ်ခုပိုင်းထားလိုက်ပရိသေရိအခါနဲ့ပဝတ္တိအခါပရိသေရိဆိုတာကဘဝတစ်ခုစဆခြင်းကိုပရိသေရိအခါလို့ခေါ်တယ်အမတန်မှတူတောင်းတဲ့အခိုက်အတန့်လေး ပရိသေရိစိတ်ကလေးပေါ်တဲ့တူထောင်းလာတဲ့အခိုက်အတန့်လေးစိတ်တုပ်ပတ်ခဏငယ်3ချက်ပဲရှိဖြစ်တည်ပြ3ချက်ပဲရှိဆိုပါစို့နားလဲအောင်မှတ်လွယ်အောင်ပြောရင်30စက္ကန့်ဒါပဲ30စက္ကန့်နဲ့တူတယ်နော်30စက္ကန့်ပဲရှိတယ်ဆိုပရိသေရိစိတ်လေးနဲ့30စက္ကန့်အဲ့ဒီနောက်ပိုင်း30စက္ကန့်ကနေပြီး50စက္ကန့်မြောက်ရလာတာနဲ့ဒီတိုင်းနဲ့ပေါ်တည်လို့ခေါ်ဆက်လက်ဖြစ်နေတယ်ပိုင်း ပရိသေရိပိုင်းပေါ်တိပိုင်းနှစ်ပိုင်းရှိအဲ့ဒီပရိသေရိပိုင်းကြတော့ဘွန်အာလီယဆိုဖြစ်နိုင်ဘူးဘွန်တူခဲ့တာပဲဖြစ်နိုင်တယ်တာကြောင့်မို့အဲ့ဒီအချိန်မှာပုရိသနာတတိနဲ့ကျေစုမပြုဘူးတဲ့ဟောပဝတိပိုင်းဆိုတာကတော့ပရိသေရိနောက်မှာမတည်မချင်းနဲ့အသက်80နေရရင်80 90နေရရင်နှစ်90အဲ့ဒီကြားထဲမှာဖြစ်နေတယ်မြတ် ရှင်းရှင်းကဖြစ်တဲ့ဟရယဝတ္ထုယုံလေးဒီနောက်နောက်ပေါ်လာတဲ့မနောဝိညာဏဓာတ်လို့ဆိုတဲ့စိတ်တွေကိုပုရိသနာတတိနဲ့ခြေစုပြုပါတယ်။ဟောဒါကြောင့်မို့လို့ပဋ္ဌာအရာကောင်းပါဆိုတာကိဉ္စိကာလေအချို့သောဘဝတိအခါ၌ပုတိကာလ၌ပုရိသနာပစ္စည်းနဲ့ပုရိသနာပစ္စည်းဖြင့်ပစ္စယောခြေစုပြုနေတယ်။ကိဉ္စိကာလေပရိသေရိအခါ၌ဒီလိုပေးတာဟော ပရိသေရိအခါ၌ပုရိသတာပစ္စယနာပုရိသတာပစ္စယတတိဖြင့်နပစ္စယောကျေးဇူးမပြုဘူးတဲ့ဟောတာပစ္စယနေတဲ့နာမှာပုရိသတာနဲ့ပတ်သက်ပြီးတော့မြတ်စွာဘုရားဒီလိုဟောတာပုရိသတာတတိနဲ့ပတ်သက်ပြီးဟောတာ
တရားကုန်သလားလို့ဆိုတော့ဣဒ္ဓထေရှားရုံညွှန်ဆိုကြဟောတယ်ကျန်တာ၄ကျန်နေတယ်အဲ့ဒါကိုပညာဝါရပါဠိတော်မှာကြတော့ကြည့်တခြားနေနဲ့လည်းဘုရားသာပစ္စည်းဖြစ်နိုင်ပုံညွှန်ဆိုကြဟောသေးတယ်အခုပြောတာကဘုတိယ၆ပါးနော် ဝတ္ထုယ6ပါးနဲ့အာယုန်5ပါးအဲ့ဒီဝတ္ထုယ6ပါးစကုဝတ္ထုသတ္တဝတ္ထုကာနာဝတ္ထုဇီဝဝတ္ထုကာယဝတ္ထုဟရိယဝတ္ထုဆိုတဲ့ဝတ္ထုယ6ပါးရူပယတ္တရကာနာရတ္တဖုတ္တပါယောလို့ဆိုတဲ့အာယုန်5ပါးကဲဥရိဇာတ္တတိနဲ့တခြားခြေစုပ်ပြုတာရှိနိုင်သေးသလား ရှိနိုင်သေးတယ်ဘယ်လိုခြေစုပ်ပြုနိုင်လဲမြင့်သိစိတ်နဲ့ဆိုင်ဘူးเนาะမြင့်သိစိတ်နဲ့ခြေစုပ်ပြုတာဆိုတာနားလည်ပြီနော်မြင့်သိစိတ်ကိုဆိုပါစို့စကုဝတ္ထုဆိုတဲ့မျက်စိအကြည့်ယုတ်သည်မြင့်သိစိတ်ကိုဥပ္ပရိသနာတန်တိနဲ့ခြေစုပ်ပြုရဆိုပြီးဆိုပါစို့ကမ္မထံတရားအထောက်ကြတယ် ကမ္မထာယအာယုံစကုပ္ပတာရမျက်စိအကြည့်ယုတ်လေးကိုရှုတယ်ဝိပဿနာအာယုံအနေနဲ့စကုပ္ပတာရလေးကိုရှုလို့မရဘူးလားရပါတယ်เนาะမျက်စိအကြည့်ယုတ်လေးကိုဝိပဿနာရှုမယ်ဘယ်လိုဝိပဿနာရှုလို့ဆိုအေးဒီအကြည့်ယုတ်ကလေးဟာစကုပ္ပတာရယုတ်လေးဒီစိတ္တကနဘောဓုတနဲ့ပေါ့လေသုတနဲ့ သူတမယညာနဲ့စကုပ္ပတာရယုတ်ကလေးဟာစိတ်တကနာ16ချက်ပြည့်သွားတာနဲ့တပြိုင်နဲ့ပြတ်သွားတယ်သူရဲ့တတန်းကတော့လည်းရှင်းရဲ့မမြဲတဲ့သဘောလေးကိုဆင်ញင်ပြီးတော့အဲ့ဒါစက်ခုံအနိစ္စတုံဝိပဿတိစကုပ္ပတာရလေးကိုမမြဲတဲ့သဘောအနေနဲ့ဆင်ញင်တယ်အဲ့ဒီစကုပ္ပတာရလေးကိုဒုက္ခ ဖြစ်ပြီးပြည့်နေတဲ့သဘာဝတွေကနှိမ့်ဆက်နေတာဒီဒုက္ခကစားသရာမရှိလို့စိတ်ညစ်ရတဲ့ဒုက္ခမျိုးပြောတာလည်းမဟုတ်ဘူးခေါင်းကိုက်နားကိုက်လို့ခန္ဓာကိုယ်ညောင်းညာကိုက်ခဲလို့ဖြစ်တဲ့ဒုက္ခကိုပြောတာမဟုတ်ဘူးဖြစ်မှုပြတ်မှုဆိုတဲ့သဘာဝတရားတွေရဲ့အနှိမ့်အဆက်ခန့်ညစ်ရတဲ့ဒုက္ခကိုပြောတယ်နော် အေးဒီစကုပ္ပတာရလေးဟာအမြဲတမ်းဖြစ်ပြီးပြည့်နေရတဲ့ဖြစ်ပြမှုသဘာဝတရားတွေကအနိစ္စနေလို့ဒုက္ခနောက်တနည်းကဒုဆိုတာဆက်ဆုပ်စရာကောင်းဘူးခဘာမှမရှိတဲ့အရာကိုယ်ထင်တဲ့အတိုင်းမဟုတ်တဲ့ဟာဒီလိုအဓိပ္ပာယ်ဒုက္ခအနတ္တအတ္တမဟုတ်ဘူးဆိုတဲ့အနိစ္စဒုက္ခအနတ္တဆိုတဲ့ လက္ခဏာယင်တင်ပြီးတော့ဝိပဿနာရှုပြီဆိုလို့ရှိရင်အဲ့ဒီဝိပဿနာရှုတဲ့စိတ်ကမာစိတ်ဖြစ်မလဲမဟာကုသိုလ်စိတ်ပုထုဇဉ်တွေတို့တိခဘုဂ္ဂိုလ်တွေတို့ဆိုပြီးမဟာကုသိုလ်စိတ်မဖြစ်ဘူးလားဝိပဿနာရှုတဲ့စိတ်ဟာမဟာကုသိုလ်စိတ်ရှိခုတဲ့ကတခုခုပေါ့ဉာဏ်နဲ့ရှင်ဉာဏ်တံမြုပ်တခါတလေကျတော့ဉာဏ်ဝိပယုတ်နဲ့လဲဝိပဿနာရှုတာဖြစ်တယ်တဲ့ ဒါကြောင့်မို့လို့မဟာကုသိုလ်စိတ်ရှိခုလိုပဲရေပုံရအားဖြင့်ပြောတော့နော်ဘုရုဇဉ်တွေဝိပဿနာရှုမယ်စကုပ္ပတာရယုတ်ကိုသောတပ္ပတာရယုတ်ဂန္ဓပ္ပတာရယုတ်ဇီဝပ္ပတာရယုတ်တွေကိုဝိပဿနာရှုမယ်အိစ္ဆဒုက္ခအနတ္တလို့ရှုမှတ်စင်ခြင်းပဲဆိုလို့ရှိရင်အဲ့ဒီဝိပဿနာရဲ့အာယုံဖြစ်တဲ့စကုပ္ပတာရသောတပ္ပတာရဂန္ဓပ္ပတာရဇီဝပ္ပတာရကာယပ္ပတာရဆိုတဲ့ ယုတ်ကလေးသည်ဝိပဿနာရှုတဲ့မဟာကုသိုလ်စိတ်အားပုရိသတ္တတ္တိနဲ့ခြေစပြုတယ်။ဒါတစ်ခုရတာလည်းဟုတ်ကဲ့ပုရိသတ္တတ္တိနဲ့ခြေစပြုတယ်။ကြိုတင်ဖြစ်နေတာမဖြစ်ခင်ကကြိုပြီးရှုတာမဟုတ်ဖြစ်နေတဲ့အခိုင်အမာကြိုရှုတာဖြစ်လာပြီးတဲ့နောက်မှာရှုတာ။ဒါကြောင့်မို့လို့ရှုတဲ့စိတ်ကလေးကိုစကု သောတာဂနာဇိဝကာယဝဆိုတဲ့ဝတ္ထုယုတ်6ပါးကဝတ္ထုယုတ်တွေကဟရိယဝတ္ထုတိဝတ္ထုယုတ်6ပါးက
Mahagudu, Vipadana, Shure, Mahagudu, saying, Apure, and other in a chase of human. Tavi Yana Buguriga, your Seku Doda Ganadiva, Kaya, Harayasa, and Utu Chambago, Yana Buguriga, your Vipadana, Machine Gulas, Shure. Vipadana, Sara, Yana, she, and Shuzi, and the low Gulu, the Joa, Omegon, Omele. Yana Buguri, the Tavi Shula. ตัตตะบังไม่ผิดกินกันแล้วดาเวตัตตะบังผิดไปเองแล้วดาเวตะกระกังไม่ผิดกินกันแล้วเวอนิสสัตทุกข์อนัตตะชุตะกระกังไม่ผิดกินแล้วอนิสสัตทุกข์อนัตตะที่วิปัตตนาอนาคังไม่ผิดกินกันแล้วชุเลยอนาคังผิดไปได้คําแล้วชุยะหันนาไม่ผิดกินกันแล้วชุเลยยะหันนาผิดไปแล้วชุสินตาริบุตรากะอเมผิดสินตาริบุตรากะ ရှင်မဂုဏိကံမေးတယ်မေးခွန်းလေးရှင်ရားတဲ့ပုရုဇဉ်ပုဂ္ဂိုလ်ပါရှုမယ်အေးနေစာဒုက္ခအနတ္တရှုတာပြင်သောတာပန်ရောပါရှုအောင်အေးနေစာဒုက္ခအနတ္တရှုအောင်တကရကံအနာဂံတို့ရောဒီတိုင်းမယ်နေစာဒုက္ခယဟနာကြတော့ရောအယဟနာလက်ဒီတိုင်းမယ်ဆိုတော့ဟာယဟနာဆိုယူစီရမလို့တော့ဘုံလားဗျာလို့ရှင်သာရိပုတ္တရာကဖြေ ยันดาเนี่ยดิโลชุมาวิปัตตนาญาณเนี่ยเย็นจันทร์ผู้บวชมาฉันตุกขะยะเอตมะบะဝင်စားတော့မယ်ဆိုတာဖလက်တမဘဝင်စားပြီဆိုရင်วิปัตตนาကနေตွားအခုမင်္ဂလာစေတမယောကြီးကိုလာခြင်းလို့ရှိရင်ဘယ်ကတက်ဒီကတက်ဟုတ်ကဲ့ဖူးဝင်စားပြီဆိုလို့ရှိရင်လည်းวิปัตตนาဒီကကပဲတက်ရတယ်ယန္တာပုဂ္ဂိုလ်လည်းวิปัตตนาအရှုပြီးတော့မှာဟောဖူးရောက်တယ် ဘယ်လိုပဲဖြစ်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 ဒီကပဲပြန်တက်ရအဲ့ဒါကြောင့်မလို့ဝိပဿနာရှုကိုရှုရတယ်လို့ဒီလိုပြောတယ်ကဲကောင်းပြီယန္တာပုဂ္ဂိုလ်ကအနိစ္စဒုက္ခအနတ္တစကုသောတာကနာစီမှာကာယဟရယဆိုတဲ့ဝိထုံချောင်းပါလို့အနိစ္စဒုက္ခအနတ္တလို့ဝိပဿနာရှုပြီဆိုရင်ယန္တာပုဂ္ဂိုလ်ရဲ့ဝိပဿနာရှုတဲ့စိတ်ကြတော့မဟာကုသိုလ်စိတ်မခေါ်ဘူးမဟာကရိယာစိတ် ကရိယာစိတ်ရှုအဲ့တော့မာကရိယာစိတ်ကိုလည်းပဲဟောဒီစကုသောတာကနာစီမှာကာယဟရယဆိုတဲ့ဝိထုယောင်ချောင်းပါသည်ပုရိသတ္တတိနဲ့ခြေစပြုပါနေတာကပညာဝါရမဟောထို့တူရင်မြင်တဲ့အစဉ်အာယုန်လေးကိုရောဝိပဿနာရှုလို့မရဘူးလားနားကကြားတဲ့အတန်အာယုန်နှာခေါင်းထဲမှာနားလာတဲ့ นั่นชื่อมีเดอนัตอายุเลียบออกมาที่ตุ้ยถี่ล่ะเนี่ยขันธ์ซาล่ะเนี่ยรัตตอายุขณะโกเนี่ยที่ตุ้ยล่ะเนี่ยพุทธะอายุสุราฤาวิปัตตนาชุโลไม่อยากอยากสิทธิ์แท้ก็จันทร์ตุ้ยติยะเนี่ยธรรมอายุใช่จันทร์และอายุนี่ก็วิปัตตนาชุโลไม่อยากอยากเอริโลชุบีสุโลชินเนี่ยวิปัตตนาชุได้สิทธิ์โหหรี่อายุ 6 ဒါလည်းပုရိသတာဖြစ်စီပဲပုရိသတာဖြစ်စီအေးကုသိုလ်စိတ်ကလေးတွေဖြစ်ပြီဆိုလို့ရှိရင်ကုသိုလ်စိတ်ဖြစ်ဖြစ်အကုသိုလ်စိတ်ပဲဖြစ်ဖြစ်ကံရဲ့အကျိုးတရားဖြစ်တဲ့ဝိပ္ပစိတ်တွေပဲဖြစ်ဖြစ်လူပုံလူပုံကသုံးဖို့ပင်စောကာရလို့ဆိုတဲ့ခန္ဓာ၅ပါးရှိတဲ့ဘုံတွေမှာဟရိယဝတ္ထုမမှီပဲနဲ့ဘယ်စိတ်မှဖြစ်လို့မရဘူး။အမှီမရှိပဲနဲ့မဖြစ်ဘူး။ ဟုတ်ကဲ့။ယစီအခြေကိုမြည်ပြီးတော့သက္ကဝဉ္ဇဉ်စိတ်ဖြစ်တယ်ဆိုတာလို့ဉာဏ်နဲ့မနောတ္တမနောဉာဏတ္တဆိုတဲ့စိတ်တွေဟာဟရိယဝတ္ထုလို့ဆိုတယ်မိစရာယောဝတ္ထုလေးကိုမမိရလို့ရှင်တို့မဖြစ်နိုင်ဘူး။ဒါကြောင့်မို့မိစရာယောဝတ္ထုလေးသည်ပုရိသနာတ္တနေနဲ့ခြေစပြုပါတယ်။ဟော ကုသိုလ်စိတ်အလုံးဟာလည်းဟရိယဝတ္ထုကိုမိပြီးတော့ဖြစ်ရတယ်အကုသိုလ်စိတ်အလုံးဟာလည်းခရိယဝတ္ထုကိုမိပြီးတော့ဖြစ်ရတယ်စကုဝိညာဉ်သောတာဝိညာဉ်ကာနဝိညာဉ်စီဘဝိညာဉ်ကာဝိညာဉ်လို့ဆိုရက်ဟောဒီဝိညာဉ်စိတ်တွေမှတပါဉာဏ်နဲ့ဝိပ္ပစိတ်တွေကရိယာစိတ်တွေကရောဟရိယဝတ္ထုကိုမမိရဘူးလားမမိပြီးတော့ဖြစ်တာအလုံးမိပြီးတော့ဖြစ်တာမမိပဲဖြစ်တဲ့စိတ်ဆိုလို့ရှိရင် အရူပဝိပ္ပလေးခုလို့ခေါ်တယ်ရုပ်မရှိတဲ့ဘုံမာသာဖြစ်တဲ့ဒီဝိပ္ပစိတ်လေးခုလားရှိတယ်
อรูปัพพมาจิเยปริตริภวินสุติอเนเนสร้างแยกได้อรูปวิเวกเลิกุก็ล้วยจันทาริยะมีชีมาဖြစ်တယ်။ဒါကြောင့်မလို့မိယာဝတ္ထုယုတ်တွေကိုအမိပြုပြီးတော့မှသာတယ်။ဒီစိတ်တွေဖြစ်နိုင်တာဖြစ်တော့ကြောင့်ဒီစိတ်တွေကိုမိယာဝတ္ထုယုတ်တွေကကုရိစ္ဆာတန်တန်နေနဲ့ခြေစွပြုပါတယ်။အာယုန်တွေကလည်းဒီစိတ်တွေကိုကုရိစ္ဆာတန်တန်နေနဲ့ခြေစွပြုပါတယ်လို့ပညာဝါရကြောင့်အသေးစိတ်တစ်ခါထားဟောမြတ်စွာဘုရား။ ပစ္စယနိဒိတာနဲ့ပညာဝါရဒီနှစ်ခုပေါင်းစပ်ပြီးတော့ကြည့်ပါပစ္စယနိဒိတာကတော့လုံးပြီးတော့ဟောလိုက်တယ်မြတ်စွာဘုရားပညာဝါရရောက်တဲ့အခါကျတော့ခွဲလိုက်လုခွဲတော့ကုသလအကုသလအပြာကတဆိုတော့သုံးမျိုးခွဲဟောတယ်ကုသလကကုသိုလ်ကုသလဟိုကုသလကကုသလ ကုသလကကုသလကုသလကအပြာကတဒီလိုသွားတချို့နေရာကျတော့ကုသလကနေကုသလကုသလကနေအပြာကတကုသလကနေကုသလအပြာကတနှစ်ခုတချို့အဲ့ဒီကုသလအကုသလအပြာကတဆိုတဲ့ဒီတဘာဝတရားသုံးခုမြတ်စွာဘုရားကရောရှက်ပေါင်းဆက်ပြီးဟောတယ်ရောရှက်ပေါင်းဆက်ပြီးဟောတယ်ဘာဖြစ်လို့ရောဆိုအဘိဓမ္မာကျမ်းကြီးကို ခေါ်တော့မယ်ဗိဓမ္မာမြတ်တေတနာကိုခေါ်တော့မယ်ဆိုတဲ့အခါကျမြတ်စွာဘုရားမာတိကာလို့ဆိုတဲ့အောက်လိုင်းကလေးတွေချအဲ့ဒီချတဲ့အခါကုသလဓမ္မာအကုသလဓမ္မာပြာကတာဓမ္မာကုသလတိတ်လို့မြန်မာပြည်မှာခေါ်တယ်ကုသလတိကာသုံးခုအုပ်စုကလေးခွဲပြီးအဲ့ဒီအုပ်စုလိုက်ရှင်းလင်းဟောကြားသွားတာဖြစ်တယ် အဲ့လိုတိကပေါင်း22မျိုးဒုက္ကပေါင်း100ရမြတ်စွာဘုရားကမာတိကအနေနဲ့ခေါင်းစဉ်လေးတွေပေးပြီးတော့အဘိဓမ္မာတရားကိုခေါ်တာဖြစ်တယ်။ဒါကြောင့်ပညာဝါရကျတော့အဲ့ဒီခေါင်းစဉ်နဲ့လိုက်ပြောညီထွေအောင်ကုသလဖြစ်တဲ့တရားကကုသလဖြစ်တဲ့တရားကိုအကုသလဖြစ်တဲ့တရားကအကုသလဖြစ်တဲ့တရားကိုဗျာကတဖြစ်တဲ့တရားကဗျာကတဖြစ်တဲ့တရားကို ဆရာတတိတွေနဲ့ကျေးဇူးပြုတယ်လို့ပြောခေါ်ဟောဒီပုရိသတာပစ္စည်းကြာကြည့်ပုရိသတာပစ္စည်းဆိုတာတွေကဘာတွေတုံးလို့မေးကြည့်လိုက်လို့ရှိရင်စကုဝတ္ထုသောတာဝတ္ထုကာနာဝတ္ထုစီဝဝတ္ထုကာယဝတ္ထုဟရိယဝတ္ထုလို့ဆိုတာဝတ္ထုပုရိသတာယုတ်တရားတွေမဟုတ်လားယုတ်တရားတွေဆိုရင်ကုသိုလ်အကုသိုလ်ဗျာကတာတွေမှာဘယ်ထဲပါအဗျာကတာတွေပဲပါတယ် အဲ့တော့အဗျာကတတူအဗျာကတအဗျာကတကနေဗျာကတကိုခြေစွပ်ပြုတာဖြစ်တယ်အဗျာကတကနေပြီးတော့အကုသိုလ်ခြေစွပ်ပြုတယ်ဟောဒီသုံးမျိုးပဲဖွဲ့ဟောတယ်ဒါပုရိသတာပစ္စည်းနဲ့ပတ်သက်ပြီးတော့အတော်ကလေးပြည့်ပြီဆုံးဆုံးပစ္စယအနေ၄ဌာနဲ့ပညာဝါရနှစ်ခုဆက်ဟပ်ပြီးတော့ဒီတဲ့အသေးစိတ်မရှိတော့ဘူးလားဆိုတော့ရှိတယ်ပဋ္ဌာန်းရာကောက်ကျမ်းတိုင်ပြောမယ်ဆိုလို့ရှိရင် ဒီစကလုံးအတောင်းနှုံးတွေကနေစပြီးတော့ကြက်မှတ်မှတ်ပို့ပြီးတော့ဟိုသဘောပေါက်မယ်ပေါ့နော်သို့တော်လည်းအခုကပဋ္ဌာန်းမြတ်ဒေသနာရိပ်စားမိ요တို့ရဲ့ဘဝမှာအခုလိုအကြောင်းတွေအကျိုးတရားတွေဟာဉာဏ်ဖြစ်ပြီးတော့လည်းအထောက်အကူပြုနေပါလားကျွတင်ဖြစ်ပြီးတော့လည်းအထောက်အကူပြုနေပါလားဆိုတာတွေကို သဘောပေါက်ပြီးဒုဟာတကယ်သင်္ခါရအကြောင်းတရားတွေကစုပေါင်းပြီးတော့ဖန်တီးထားတဲ့ဒုဘဝမှာအကြောင်းတရားတွေကစုပေါင်းပြီးတော့ဖန်တီးထားတဲ့တကယ်သင်္ခါရသင်္ခါရဆိုရင်တပ်ပြီးသင်္ခါရအနိစ္စတပ်ပြီးသင်္ခါရဒုက္ခလို့ဆိုတယ်ဒုဘဝဟာအနိစ္စဒုက္ခမလားဆိုတာကိုအလုံးသဘောပေါက်ပါအဲ့ဒီလိုသဘောပေါက်ဖို့အတွက်မြတ်စွာဘုရားသခင်ကိုရောမြတ်က သင်္ခါရရဲ့တဘာဝအကြောင်းအကျိုးဆက်နွယ်နေပုံကိုဟောဒီပဋ္ဌာန်းကျမ်းကြီးမှာအကျဉ်းတော်ဝင်ဟောထားတာဖြစ်ပါတယ်။အေးဒါကြောင့်မို့တရားချက်ရင်သူတော်ရှင်ပြိဋ္ဌာန်တို့ဒီဘုရားမြတ်စွာဟောကြားတော်မူတဲ့ပုရိသတာပစ္စယံပစ္စယံ၄ဌာနပညာဝါရမှာလာရှိတဲ့တရားဓမ္မများကိုနာယူကြရသဖြင့်ကြောင်းကျိုးဆင်ခြင်တတ်တဲ့ပစ္စယပရိက္ခာဉာဏ်ရက်တမ်းပြီးတဲ့အခါတဘာဝတရားတွေရဲ့အစစ်မှန်ကိုသ
Amen.
ဒီနေ့ဘောင်းကိလေသာကိုဘုကံတိကင်းကြီးရာအစစ်ဖြစ်ပြီးထတော့နိဗ္ဗာန်နိဗ္ဗာန်ဟုခေါ်အင်းမြတ်တော်သာရဝတ္တရားချင်းကဲစိတ်ကောင်းဝိညာဉ်တို့ရဲ့မြတ်တို့သည်ယံသူပါရမီအစဉ်အစဉ်မြင့်နေမြင့်၍မလင်ဘုံသည်ဆက်ရောက်တော်မူကြပါစေကုန်သတည်း။